ခုပြောမှာတော့ slide တစ်ချောင်းလောက်နောက်ခံ background အတန်းထည့်သွင်းနေနေပေါ့နော်ကိုစေချိုက်ဖန်တီးထားတဲ့ဒီ slide show ရဲ့နောက်ခံလေးမှာ background သရှင်လေးတစ်ခုထည့်ထားခြင်းနေပေါ့နော် slide တစ်ချောင်းလောက်သွား slide ပြနေတဲ့ချောင်းလောက်မှာနောက်ခံ background အတန်းလေးဝင်နေမှာပေါ့နော်ဒါမျိုးဖန်တီးခြင်းနေဆိုရင်တော့ကိုစာပြီးဖန်တီးခြင်းနေ slide ဟိုသရှင်စတဲ့ခြင်းနေ slide ကိုယူရမှာပေါ့နော်ဥမာ slide number 4ကစတဲ့ခြင်းနေဆိုတော့ number 4ယူရမှာ slide number 1ကနေစာပြီးထည့်ခြင်းနေဆိုတော့ slide number 1ကိုယူမှာပေါ့နော်ယူပြီးတဲ့အခါမှာတော့ insert depth ကိုတော့ပါ insert depth မှာ media grid ထဲမှာ audio ဆိုတာရှိပါတယ် audio နဲ့လည်းပါအဲ့မှာ audio on my pc ဆိုတာယူရပါမယ်ဒါတော့ဒီကိုစက်ထဲမှာရှိတဲ့သရှင်ကိုယူရမှာပေါ့နော်အဲ့တော့ music ထဲကိုတော့ပါကိုစက်ရိုက်ဖန်တီးမဲ့သရှင်လေးတွေယူလိုက်ပါအဲ့တော့ထည့်ခြင်းနေနောက်ခံ background ထည့်ခြင်းနေသရှင်လေးတစ်ပုဒ်ကိုယူပါယူပြီးတော့ insert ကိုနေလဲပါဒါဆိုတော့အဆောင်ပုံစံလေး slide number 1မှာအဆောင်ပုံစံလေးရောက်လာတွေ့ရပါမယ်။သူ့ကိုဆမ်းပြီးနားထောင်ခြင်းနဲ့ဆိုရင်တော့ play button လေးကိုတစ်ချက်နဲ့လဲပါ okay ကြိုက်ပြီဆိုရင်တော့ sound quality ကိုရွေးလိုက်ပါ။ရွေးပြီးရင်တော့ play back theme မှာရှိတဲ့ start နေရာမှာအဲ့တော့ on click နဲ့ automatically ဆိုပြီးရှိပါတယ်။ဟုတ်ဒီတရှင်လေးကိုဒီ slide ရောက်ပြီဆိုတော့ ਨੇ auto run ရှင်းနေဆိုရင်တော့ automatically ရွေးရမှာပါဒါမှမဟုတ် mouse ရှင်းနေမှာ run ရှင်းတာဆိုရင်တော့ on click ကိုနေရမှာပေါ့နော်ရွေးပြီးတဲ့အခါမှာ play across slide play across slide ဆိုတာကတော့ဒီ slide တစ်ခုနဲ့တစ်ခုပြောင်းသွားတဲ့အပြောင်းလဲ slide တစ်လျှောက်လုံးမှာနောက်ခံ background ကဒီအတန်ကို run နေရှင်းတာဖြစ်တယ်ဒါကြောင့် play across slide မှာတစ်ချက်နေပြပါပြီးတော့ loop and distort loop and distort ဆိုတော့ slide ဒီအများကြီးဖြစ်နေတယ်တရှင်ကပြီးသွားတယ်ပေါ့နော်တရှင်ပြီးသွားတယ် slide ကမပြီးသေးဘူးဆိုရင်ဒါတရှင်ကိုနောက်တစ်ချက်ပြန်လဲရှင်းနေဆိုရင်တော့ loop and distort မှာ segment တက်ပြီးရမှာပါနောက်တစ်ခုက hygiene show ဒီ slide ဖြူပြနေတဲ့အချိန်တွင်းမှာဒီ sound ပုံစံလေးကိုဝတ်ထားခြင်းနဲ့ဆိုရင်တော့ hygiene show မှာတစ်ချက်နေပြမှာဖြစ်ပါတယ်ဒါဆိုရင်တော့လောင်းလောက်ပါပြီနောက်တစ်ခုက animation paint ဘက်မှာအဓိကအရေးကြီးတာပါလဲဆိုတော့အခုထည့်လိုက်တဲ့ sound လေးဒီ1 2 3ပေါ့နော်ဒီ3နေရာမှာဖြစ်နေပါတယ်အဲ့တော့အဆိုအောက်ဆုံးမှာရောက်နေမှာပေါ့နော်ဒီ animation နဲ့ပြီးမှတရှင်းလာတယ်လို့ဖြစ်နေမယ်အဲ့တော့အဲ့လိုမဖြစ်ရှင်ဘူးတရှင်းကိုတခါရဲ့ slide ဖြူပြနေတခါရဲ့တရှင်းကိုတန်းလာခြင်းတာဖြစ်တဲ့အတွက်ဒီ animation ရဲ့အပေါ်ကိုဒီ sound လေးကိုထည့်ထားမှာပေါ့နော်ကျွန်တော်နှိပ်ဆွဲပြီးတော့ပုံစံလေးကိုတင်ပေးလိုက်ပါဒါဆိုတော့ slide ကအပေါ်ဒီတရှင်လေးကပုံစံရောက်သွားမှာပေါ့နော် animation ကပုံစံရောက်သွားတယ်ဒါဆိုရင်စလာပြီဆိုတော့ ਨੇ တရှင်အရေးဆုံးလာမယ်ပြီးမှ animation နဲ့တွားမယ်ပေါ့နော်ဒါဆိုနမူနာကြည့်တော့မယ်ဆိုရင်တော့ slash your depth မှာ from beginning လေးကိုနှိပ်လိုက်ပါ escaping nights without you with shadows on the wall My mind is running wild, trying hard not to fall. You tell me that you love me, but say I'm just a friend. My heart is broken up into pieces, cause I know I never free my soul. It's trapped in between true love and being alone. When my eyes are closed, the greatest story told. Be around to catch you when you fall and live all let you down ဒါဆိုတော့ slide တစ်လျှောက်လုံးနောက်ခံ background အတန်းထည့်သွင်းထားလို့ရမှာပါအဲ့တော့အမေစိကြိုက်လက်တွေလှုပ်ဆောင်ကြည့်ကြပါ